ကျွန်တော်ငွေသားရွေးတဲ့30အောင်နဲ့တွဲလေးဖွေလေးပါဗျာ။တို့ကြောင့်ငွေသားရွေးတဲ့30ဆယ်ပေါ့။30ဆယ်နဲ့ပစ္စည်းပစ္စည်းနဲ့ဘာလို့30 60ကျော်လောက်ရှိတယ်။အဲ့လိုဒါပေမဲ့ဒီလူတန်းမျိုးကတော့ခုနကပြောတယ်မြေသူမျိုးကတူတယောက်ရဲ့လူတန်းမျိုးမဟုတ်ဘူး။ဘုံအများအားလုံးနဲ့တက်ဆိုင်တယ်။အားလုံးရဲ့ဘုံကထိန်30ဘုံသားများရဲ့မျက်ကူတူပါပဲဒီသဘောပါ။ ကျွန်တော်ဒါဈေးကူနေနေမှာကျွန်တော်ထံလာပြီးတော့မှဝေဒနာလာပြတယ်ဝေဒနာရှင်နေတဲကမှအမေတော်30မြင့်မိသားစုက30ဆယ်ချက်တော်ဝါနုမိသားစုက30ချက်နောက်ပြီးတော့တာဝင်းမျိုးထက်မိသားစုက70ချက်ကျွန်တော်တို့မိသားစုက30ချက်ပေါ့ကျွန်တော်မိသားစုအကုန်ပေါ့30ချက်ပေါ့ ဆယ်တင်းချက်အပြင်တော့ပရိခရာတွေဘာအညာလူတဲ့လူတွေရှိတယ်ဆိုတော့ကျွန်တော်ငွေသားရွေးရ30 60ပေါ့30 60နဲ့ပစ္စည်းပစ္စည်းနဲ့ဘာလို့30 60ကျော်လောက်ရှိတယ်အဲ့လိုဒါပေမဲ့ဒီလူတန်းမျိုးကတော့ခုနကပြောတယ်မြေသူမျိုးကတူတူတယောက်ရဲ့လူတန်းမျိုးမဟုတ်ဘူးဘုံအများအားလုံးနဲ့တက်ဆိုင်တယ်အားလုံးရဲ့ဘုံကထိန်30ဘုံသားများရဲ့မျက်ကူတူပါပဲဒီသဘောပါ ဒီရောက်ရှင်နေဗီဒီယိုတိရစ္ဆာန်ဝင်းသမီးကျော်ဖြစ်တဲ့သမီးမအေးတီတာအနေနဲ့ပြချင်းဖို့ကကြောက်ဖို့ပြောဖြစ်ပါတယ်။ဆက်လက်ဆောင်တဲ့စိတ်ကြံဆိုလို့ရှိရင်သမီးမအေးတီတာကိုဝိပါကမေနာကျော်ရဲ့တူတာအောင်နဲ့တွဲလေးဖွေလေးပါဗျာ။ ကျွန်တော်ကအင်ဂျင်ကလည်းကိုက်ရနေတယ်အဲ့နောက်ပြီးတော့သားဖလို့ဖြစ်နေပြီဗျာဒီလားအဲ့တော့သားဖလို့ဖြစ်တော့ဗျာဒါပါလို့ဖြစ်တယ်ပြီဆိုတော့လေအဲ့လိုမျိုးညီကိုလို့သားဖလို့ဖြစ်နေပြီအဲ့ကျတော့ဒါတို့တွေ့တာမဆန်းတော့ဘူးဒါကျွန်တော်ကဘေးကနေပြီးတော့ဟိုအကိုရဲ့လှုပ်တဲ့ပုံစံလေးကိုကျွန်တော်လိုက်ပြီးတော့စနေနာပြီးကျွန်တော်လည်းအဲ့လိုမျိုးလေးလိုက်လုံနေအောင်ကျွန်တော်ဘက်ကန
ုံသောပုဂ္ဂိုလ်အားလုံးကိုခန္ဓာကိုယ်၌ရှိကြပုံသောမင်းအပ်မင်းအပ်ပုံသောကိုယ်ဆောင်တဲ့အပေါင်းတို့ပါလေဤကုသိုလ်ဤဘုဟုအကျဉ်းဆုံးတို့ကမျှဝေပါ၏မြစ်သားများရဲ့ဘုပါ၏သာတော်အားသာတော်အားကန့်လူရန်ပါ၏ဖရာသာတော်လူရန်ပါ၏ဖရာအိဒူရာအောင်တော့အောင်မြင်ကြပါစေအားလုံးရောက်ပါလေပုဂ္ဂိုလ်တွေအောင်မြင်ကြပါစေနော်တော့အောင်မြင်ကြပါစေလူ့ဆန္ဒပြပါစေမြတ်ဖုရားဆုခုနောက်မူတဲ့ဘောဓိအောင်မြင်ရတဲ့ဘုရားဖုရားရှင်တွေတော်အောင်လဲဆိုတော့အောင်သက်တွေရကြပါစေနော်အောင်သက်တွေရအောင်လို့ဒီတိုင်းပြောတဲ့အောင်စီပိုင်စီနိုင်စီထက်ဆိုင်ဘုရားဖုရားဆုစုရဲ့အားလုံးကုသိုလ်တော်အားလုံးကုသိုလ်တော်လူများတော့မဆက်ဘူးဆရာထွန်းကကြောပြောနေတယ်အားလုံးရဲ့ကုသိုလ်ပါတဲ့အားလုံးကဒီလိုကြည့်နေကြနော်အဲတခြားလေးတွေအူတော်အိုက်တာလေးတွေတော့ခိတ္တသိင်းကြီးခံပေးပါလို့နော်မပြည့်စုံမှရှိရင်လည်းနားလည်ပေးကြပါခွင့်လို့ပေးကြပါကဲအဲတော့သင်္ကန်းကပ်ပြီအချာကြီးလည်းမညောင်းနဲ့ဆောတော့ကပ်ပြီးသွားပြီကဲဣပန္နတပစ္စယောဟောတုဣဒံမေဘောနာဣဒံမေဒါနာဣဒံမေတိလဣဒံမေဘောနာဘောဓိဉာဏတပစ္စယောဟောတုအားလုံး30ဘုံသားတွေသာသာဒီနေ့ကကတော့ဒါကျွန်တော်တို့စနေနေ့ကတော့ထုံးတန်တိုင်းပိတ်ရပေါ့ပိတ်ရပေါ့တနင်္လာကဒီနေ့ကလာပြင်းနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကကထိန်ခင်းဖြစ်ပေါ့တနင်္ဂနွေလည်းမိုးနေ့ကတင်းလာလည်းကထိန်ဆိုတော့ကျွန်တော်တို့အင်္ဂါဗုဒ္ဓဘုရားပိတ်တယ်ပေါ့အင်္ဂါဗုဒ္ဓဘုရားပိတ်ညာနဲ့
ကျတာဝိရိယဆိုင်ပုံမှန်ဖွင့်သွားမှာပေါ့နော်။ဘောဓဘာနတ်ဘရင်တရားမင်းကြီးနေတော့သုံးချက်သုံးပါတော့တရားနာမည်တူပါလေ။အော်မမြမြမြဒီလိုပါကြီး။အာ